ဟုတ်ကဲ့ပါဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အထူးစီးပွားရေးဆောင်တွေအတွက်တဘာဝပတ်ဝန်းကျင်ဆိုင်ရာဥပဒေတွေလိုအပ်နေတယ်ဆိုပြီးပညာရှင်တချို့ကနေပြောကြားလိုက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့အထူးစီးပွားရေးဆောင်တွေဖော်ဆောင်နေပေမဲ့လည်းတဘာဝပတ်ဝန်းကျင်ထိခိုက်မှုတွေကိုကာကွယ်ပေးတဲ့ဥပဒေတွေလုံလောက်မှုမရှိသေးဘူးဆိုပြီးတဘာဝပတ်ဝန်းကျင်ဆိုင်ရာသူတွေတချို့ကနေပြောခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီလက်ရှိမြန်မာနိုင်ငံမှာဆိုရင်ဒါတိလဝါတဝဲကြောက်ဖြူဒီစရဲပေါ့နော်အထူးစီးပွားရေးဆောင်တွေဖော်ဆောင်နေရအခုလိုမျိုးဒါဖော်ဆောင်နေပေမဲ့လည်းဒီအထူးစီးပွားရေးဆောင်တွေအတွက်ကိုလိုအပ်တဲ့ရေဥပဒေပြီးရင်ဒါလေထုညဉ့်ဉန်းမှုထိန်းချုပ်မှုဆိုင်ရာဥပဒေပြီးရင်ဓာတုပစ္စည်းသုံးစွဲမှုဆိုင်ရာဥပဒေတွေနဲ့စက်မှုလုပ်ငန်းမူဝါဒတွေမရှိသေးတဲ့အတွက်ကိုဒီပေါ်တော့မရှိသေးတဲ့အတွက်ကိုဒီသဘာဝပတ်ဝန်းကျင်သူတွေတီတွေကစိုးရိမ်နေကြရလဲဖြစ်ပါတယ်ရေရှိမှာဆိုလို့ရှိရင်တော့ဒါသဘာဝပတ်ဝန်းကျင်ထိခိုက်မှုတွေဒါတွေကိုမဖြစ်စေဖို့အတွက်ကိုဒီအစိုးရအသစ်အနေနဲ့ကလည်းအထူးစီးပွားရေးဆောင်နဲ့ပတ်သက်တဲ့ဥပဒေတွေဒါတွေကိုတေချာပြဋ္ဌာန်းဒီတေချာပေါ့နော်ပြဋ္ဌာန်းပေးဖို့လိုအပ်မယ်ဆိုပြီးတော့လည်းသဘာဝပတ်ဝန်းကျင်သူတွေဒီဖြစ်တဲ့ဦးစောအောင်ကနေပြောကြားထားပါတယ်ဆက်လက်ပြီးတော့လည်းဦးစောအောင်ရဲ့ပြောပြချက်တွေကိုအခုလိုမျိုးပဲတင်ဆက်ပေးလိုက်ပါရရှင်အခုထဲကကျွန်တော်တို့ကပြင်ဆင်မှုအခွင့်အရေးရှိတယ်ဘာလို့တကယ်တမ်းဒီဆက်မှုဆောင် infrastructure ကြီးတစ်ခုလုံးကိုတိဆောက်ပြီးတဲ့အခါမှာဒေါ်လာဘီလီယံပေါင်းများစွာအဲ့မှာရင်းနှီးမြှုပ်နှံထားတာဖြစ်တဲ့အတွက်အမားတစ်ခုအဲ့မှာဖြစ်သွားရင်ပြန်ပြင်ဆင်ဖို့ခက်တယ်ပြန်ကူစားဖို့ခက်တယ်အဲ့တော့အခုတည်းကအဲ့ဒါကိုအစိုးရတွေအနေနဲ့ဟိုခေါင်းဟိုတည်တည်ချာချာအုံနောက်တည်ချာချာတုံးပြီးတော့ပေါ့နော်စဉ်းစားပြီးတော့ကြိုတင်ပြင်ဆင်မှုတွေဥပဒေပိုင်းဆိုင်ရာပြင်ဆင်မှုလုပ်တယ်ဤပညာပိုင်းဆိုင်ရာကျွန်တော်တို့လုပ်တယ်ဟုတ်ပါတယ်ဒီလိုမျိုးအထူးစီးပွားရေးဆောင်တွေကတော့နိုင်ငံရဲ့စီးပွားရေးအတွက်တကယ်ကိုပဲအဓိကအကျသလိုအလောက်ကန်အခွင့်အလမ်းတွေဒါတွေကိုဖန်တီးပေးနိုင်တဲ့ဆိုပေမဲ့လည်းလက်ရှိဒီအခုလက်ရှိပေါ့နော်ပြည်ရင်းမှာဆိုရင်ဖော်ဆောင်နေတဲ့အထူးစီးပွားရေးဆောင်တွေကတော့ဒေသခံတွေရဲ့အလောက်ကန်အခွင့်အလမ်းတွေနဲ့လူနေမှုဘဝတွေကိုမြင့်တင်ပေးနိုင်တာမျိုးတွေမရှိသေးဘူးဆိုပြီးတော့လည်းပြောထားပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဦးစောအောင်ရဲ့ပြောကြားချက်တွေကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်ရှင်အခုကျွန်တော်ဆမှုဆောင်၃ခုလုံးကိုတွားလိလာတဲ့အခါမှာအစိုးရဘိုင်းကဒီမြန်မြန်ဆန်းဆန်းအကောင့်ထည့်ဖို့မှုဘိုင်းကိုပဲဥတီတာများပြီးတော့ဒေသခံပြည်သူတွေရဲ့အဓိကဆုံးရှုံးနေတဲ့ပြည်သူတွေရဲ့အတွက်ကိုအစီအစဉ်တွေကိုစနစ်တကျချမှတ်ဆောင်ရွက်ထားတာအားနည်းတာတွေကိုတွေ့ရဒါကြောင့်လည်းပဲခဏခဏဟလာဒီဟိုဆန္ဒပြမှုတွေဖြစ်တယ်ဆိုတဲ့ဟာတွေသတင်းတွေထပ်ပေါ်လာတာဒါအစိုးရဘိုင်းကဒါ management ဘိုင်းဆိုင်မှာဒါအားနည်းချက်ကိုဖော်ပြနေတာပဲလို့ဒါကတော့ကျွန်တော်ကသူတည်တည်တရားရဲ့ရှုထောင့်ကတုံ့တက်တာပါဟုတ်ပါရဲ့ဒီပေါ်တော့အခုလိုမျိုးဒီပေါ်တော့စီးပွားရေးဆောင်တွေစီးပွားရေးဆောင်တွေဖော်ဆောင်တဲ့အခါမှာဒါလေဒုရေဒုဒါတွေကတကယ်ကိုအရေးကြီးပါတယ်ဒါကြောင့်လဲဒီအစိုးရအသည့်အနေနဲ့ကအထူးစီးပွားရေးဆောင်တွေအတွက်ကိုဒါလိုအပ်တဲ့ဥပဒေတွေဒါတွေကိုပြဋ္ဌာန်းဖို့ကိုသဘာဝပညာရှင်တွေကတိုက်တွန်းနေကြရလဲဖြစ်ပါတယ်စီးပွားရေးဆောင်တွေကြောင့်ပဲဒါ1960ဝန်းကျင်ကဂျပန်နိုင်ငံမီနာမာတာမြို့ကမာဂျူရီအစိတ်အသင့်ဖြစ်ရက်မျိုးနဲ့ဒီ Time Matter ဖို့ဆက်မှုဆောင်ဒီဆက်မှုဆောင်ရဲ့လေဒုညင်ဒီလေဒုရေဒုညင်ညမ်းမှုတွေဒါတွေလိုမျိုးဒါမဖြစ်ဖို့အတွက်ကိုထိုင်းနဲ့ဂျပန်ကနေပြီးတော့ပညာရှင်တွေကလည်းဒီအခုလ February 23ရက်နေ့ကဒါမနေ့ကပေါ့နော်ရန်ကုန်ကိုလာရောက်ပြီးတော့အသိပညာပေးမှုတွေပြုလုပ်ခဲ့တယ်ဆိုပြီးတော့လည်းသိရပါရဲ့ရှင်ဟုတ်ကဲ့ပါဒါကတော့အထူးစီးပွားရေးဆောင်တွေနဲ့သက်ဆိုင်တဲ့နောက်ဆက်တွဲအကြောင်းအရာတွေပေါ့နော်ဟုတ်ပါ